TikTok ပေါ်ကနေပတ်စံတွေရှာလို့ရနေပြီဆိုတာသိပါသလားဒီနေ့မှာတော့ TikTok ပေါ်ကနေပတ်စံတွေရှာနိုင်ဖို့အတွက် Japan location နဲ့ TikTok account ဖွင့်နည်းကိုတင်ဆက်ပေးတော့ပါမယ် TikTok ပေါ်မှာဝင်ငွေရှာဖို့အတွက်ဆိုရင်မြန်မာနိုင်ငံအပါအဝင်တခြားနိုင်ငံတွေတော်တော်များများလည်းမရသေးတာဖြစ်တဲ့အတွက်ကျွန်တော်တို့က Japan location ကိုအသုံးပြုပြီးတော့ Japan TikTok account ဖွင့်ပြီးဝင်ငွေရှာရတာဖြစ်ပါတယ်အဲ့ဒီတော့အရင်ဆုံးကျွန်တော်တို့ VPN တစ်ခုတောင်းပေးရပါမယ်ဆိုတော့ Play Store မှာဒီ VPN လေးဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးကိုကျွန်တော်တို့တစ်ချက်တောင်းလိုက်ပါမယ် VPN တောင်းပြီးပြီဆိုရင်တော့ကျွန်တော်တို့ Chrome browser ကိုသွားပြီးတော့ဒီမှာ storage ထဲမှာကျွန်တော် clear cache နဲ့ clear storage ဆိုတာပါတစ်ခါလေးလုပ်လိုက်ပါမယ်ပြီးတော့ TikTok application မှာပါတစ်ခါလေး storage clear လုပ်ရမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့လုပ်ပြီးသားပြီဆိုရင်တော့ဒါ sync တွေပါတယ်လည်းပိတ်ထားဖို့လိုပါတယ်ပြီးရင်တော့ကျွန်တော်တို့ VPN ထဲကိုဝင်လိုက်ပါမယ်ခင်ဗျာ VPN နဲ့ရောက်ပြီးပြီဆိုရင်တော့ဒီဘက်က option ဆိုတာလေးကိုသွားပါမယ် option ကိုရောက်ပြီဆိုရင်တော့ဒီမှာ select server region ဆိုတဲ့နေရာမှာကျွန်တော်တို့က Japan location ကိုသုံးမှာဖြစ်တဲ့အတွက် Japan နိုင်ငံကိုရှာပြီးရေးပေးလိုက်ပါမယ်ပြီးတော့ကျွန်တော်တို့ဒီအောက်က stat ဆိုတာလေးကိုနှိပ်လိုက်ပါမယ်ခင်ဗျာအဲ့လိုဆိုရင်တော့ကျွန်တော်တို့ဒီလိုမျိုးရောက်လာပါပြီဒီနေရာမှာကျွန်တော်တို့ use without an account ဆိုတာလေးကိုပဲနှိပ်လိုက်ပါမယ်အခုလိုမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ဖုန်းက VPN ခံပြီးတော့ Japan location ဖြစ်သွားပြီဖြစ်ပါတယ်ကျွန်တော် TikTok account မဖွင့်ခင်မှာတစ်ခုလုပ်ပေးဖို့လိုပါတယ်ကျွန်တော် new tab လုပ်လိုက်ပါမယ်ပြီးတော့ကျွန်တော်ဒီ search engine မှာရှာပေးရပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ Japan location ဖြစ်သွားပြီဖြစ်တဲ့အတွက်ဒီမှာ Japan စာရေးထောင်မှပေါ်နေပြီပေါ့နော် Okay ဆိုတော့ကျွန်တော်တို့ဒီမှာ outlook.com ဆိုပြီးတော့ရှာရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ်အပေါ်ဆုံးဟာလေးကိုကျွန်တော်ဒီနေရာလေးကိုရောက်ပြီဆိုရင်တော့ဒီအောက်က create free account ဆိုတာလေးကိုနှိပ်လိုက်ပါမယ်ပြီးတော့ကျွန်တော်ဒီမှာ outlook email တစ်ခုကိုဖွင့်ပေးရမှာဖြစ်ပါတယ်ကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်ဒီ outlook mail ကိုအသုံးပြုပြီးတော့ TikTok account ကိုဖွင့်တော့မှာဖြစ်လို့ပါဆိုတော့ကျွန်တော်တို့ဒီနေရာမှာကိုလိုချင်တဲ့ outlook mail နာမည်ကိုထည့်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာတစ်ခုထည့်လိုက်ပါမယ်ကျွန်တော်ထည့်ပြီးပြီဆိုရင်တော့ next ဆိုတာလေးကိုနှိပ်လိုက်ပါမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ outlook mail password ကို create လုပ်ပေးရမှာဖြစ်ပါတယ်ဒီ outlook mail နဲ့ဒီ password ကိုလည်းကျွန်တော်တို့အမြဲတမ်းမှတ်ထားဖို့လိုအပ်ပါတယ်ခင်ဗျာပြီးတော့ next ဆိုတာလေးကိုနှိပ်ပါမယ်ဒီနေရာရောက်ရင်တော့ကျွန်တော်တို့ရဲ့နာမည်ကိုထည့်ပေးရမှာဖြစ်ပါတယ်ဒီနေရာကိုရောက်သွားရင်တော့ကျွန်တော် country region နေရာမှာတော့ Japan ပဲထားပေးပါခင်ဗျာပြီးတော့မွေးနေ့ထည့်ပေးရပါမယ်မွေးနေ့မှာကျွန်တော်တို့အသက်16နှစ်အထက်ပြည့်မဲ့မွေးနေ့လေးကိုထည့်ပေးပေါ့နော်ဒီမှာလည်းကျွန်တော်တို့ next ဆိုတာထည့်နှိပ်ပါမယ်ကျွန်တော်ဒီဘက်က16နဲ့ဒီမှာလူပြောင်းမြန်ဖြစ်နေရလေးကိုကျွန်တော်တို့ကတနေရာလေးဖြစ်အောင်လုပ်ရမှာပါဒါတော့တစ်ခါနဲ့တစ်ခါမတူဘူးဗျဒီတစ်ခုကတော့အားလုံးလည်းလုပ်တတ်မယ်ထင်လို့ကျွန်တော်ကြော်လိုက်ပါမယ်အဲ့ဒါပြီးရင်တော့ကျွန်တော်တို့ဒီမှာ don't show this again ဆိုတာနှိပ်ပြီးတော့ yes ဆိုတာလေးကိုနှိပ်လိုက်ပါမယ်ဆိုတော့ဒီနေရာကိုရောက်သွားပြီဆိုရင်တော့ကျွန်တော်တို့ outlook account ဖွင့်တာအောင်မြင်သွားပါပြီဆိုတော့ကျွန်တော် TikTok account ဆက်ဖွင့်ပါမယ် TikTok account ဖွင့်ဖို့အတွက်ကိုကျွန်တော် application ကိုမသွားဘဲနဲ့ဒီ browser ကနေပဲထပ်ဖွင့်ပါပေါ့နော်အဲ့တော့ကျွန်တော်ဒီနေရာကိုနှိပ်ပါမယ်ပြီး new tab ဆိုတာနှိပ်ပါမယ်ပြီးရင်ကျွန်တော်ဒီမှာ tiktok.com ဆိုပြီးတော့ရိုက်လိုက်ပါမယ်ဆိုတော့ဒီလိုမျိုးပေါ်လာလို့ရှိရင်ကျွန်တော်တို့ open TikTok ဆိုတာမနှိပ်ဘဲနဲ့အောက်က not now ဆိုတာလေးကိုနှိပ်ပါမယ်ပြီးတော့ကျွန်တော်ဒီ profile ပုံလေးကိုသွားပါမယ် sign up ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါမယ်ခင်ဗျာအပေါ်ဆုံးကကျွန်တော် use phone or email ဆိုတာလေးကိုနှိပ်ပါမယ်ကျွန်တော်ဒီမှာမွေးနေ့ရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ဒီနေရာမှာ Japan location နဲ့လောက်ထားတာဖြစ်တဲ့အတွက်ဒီမှာ Japan phone number ပေါ်နေတာဖြစ်ပါတယ်အဲ့တော့ဒီမှာ email ဆိုတာလေးကိုနှိပ်ပါမယ် email ဆိုတဲ့နေရာမှာကျွန်တော်တို့ခုနကလောက်ထားတဲ့ outlook mail လေးကိုဖြည့်ပေးရမှာဖြစ်ပါတယ်ဖြည့်ပြီးသားပြီဆိုရင်တော့ကျွန်တော် next ဆိုတာလေးကိုနှိပ်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီ TikTok account အတွက် password လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီဟာလည်းမှတ်ထားရမယ်ပေါ့နော်ကိုကြိုက်တဲ့ password လေးဖြည့်ပြီးပြီဆိုရင်တော့ကျွန်တော် sign up ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒါလေးကကျွန်တော် verification လုပ်တာဖြစ်ပါတယ်တစ်ခုနဲ့တစ်ခုတော့မတူဘူးပေါ့နော်ဆိုတော့ဒီမှာတူအောင်လုပ်ပေးလိုက်ပါမယ်ရပြီဆိုတော့ဒီနေရာရောက်ပြီဆိုရင်တော့ကျွန်တော်တို့ရဲ့ outlook mail ကိုသူတို့ကုတ်ပို့နေပါပြီအဲ့လိုဆိုကျွန်တော်တို့ခုနက outlook mail လေးကိုသွားကြည့်ပါမယ်ဒီမှာရောက်ပြီပေါ့နော်ဆိုတော့ဒီမှာကြည့်လိုက်ပါမယ်ဆိုတော့ခုနကကုတ်ပို့တဲ့နံပါတ်လေးကိုမှတ်ပြီးတော့ကျွန်တော်တို့ဒီမှာဖြစ်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးပေါ်လာပြီဆိုရင်တော့ကျွန်တော် user name ထည့်ရင်လည်းထည့်လို့ရပါတယ်ကျွန်တော်တို့ဒီမှာ skip ဆိုတာလေးကိုနှိပ်လိုက်ပါမယ်ကျွန်တော်ဒီ skip ဆိုတာလေးကိုနှိပ်လိုက်တဲ့အခါမှာတော့ဒါ login ဆိုပြီးတော့ပေါ်လာပါတယ်အဲ့လိုဆိုရင်တော့ကျွန်တော်တို့ TikTok account ဖွင့်တာပြီးသွားပါပြီခင်ဗျာအဲ့တော့ကျွန်တော်တို့ဒီနေရာမှာ VPN ပြန်မိတ်လို့ရသွားပါပြီပြီးသွားပြီဆိုရင်တော့ကျွန်တော်တို့ TikTok application တွေကိုပြန်သွားလို့ရပါပြီပြီးတော့လို့ရှိရင်ကျွန်တော်တို့ဒီအောက်က profile ဆိုတဲ့နေရာလေးကိုသွားပါမယ်ဒီနေရာမှာကျွန်တော်တို့ခုနက outlook mail လေးကိုပဲပြန်ထည့်ရပါဖြစ်ပါတယ်ကျွန်တော်ပြန်ထည့်လိုက်ပါမယ် continue ဆိုတာနှိပ်ပါမယ်သူတို့ကုတ်ထပ်ပို့ပါတယ်ဆိုတော့ခုန outlook mail လေးကိုကျွန်တော်တို့ပြန်သွားကြည့်ပါမယ် okay ကျွန်တော်တို့ဒီမှာနောက်ထပ်ကုတ်တစ်ခုထည့်ရောက်ပါတယ်ဆိုတော့ဒါလေးကိုပဲကျွန်တော်တို့ထပ်ဖြည့်လိုက်ပါမယ်ကျွန်တော်ကုတ်လေးထည့်ပြီးပြီဆိုရင်တော့ကျွန်တော်တို့ account က Japan account ဖြစ်သွားပါပြီမြင်လို့ရှိရင်ကျွန်တော်ဒီမှာ profile မှာတွက်ကြည့်လို့ရပါတယ်ကျွန်တော်ဒီအပေါ်ကအကြောင်းလေး၃ကြောင်းမှာဒီအောက်က setting and privacy ဆိုတဲ့နေရာလေးကကျွန်တော်ဒီ account ဆိုတဲ့နေရာလေးမှာပြီးတော့ဒီ account information ဆိုတဲ့နေရာမှာတွက်ကြည့်လို့ရပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ account region က Japan ဖြစ်သွားပါပြီဆိုတော့ကျွန်တော်တို့အခုလိုမျိုး Japan TikTok account ကိုဖွင့်ပြီးပြီဆိုရင်တော့ကျွန်တော် monetization စရဖို့အတွက်ဒါနည်းလမ်းအစပေါ့နော်အဲ့တော့အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ်ဗီဒီယိုလေးမှာပြန်ဆောင်ကြပါမယ်